the worship team go ni ya ma la yau pi yo chin wa go wa yin a khu go mi sin ni phat thin go ji so chin ma ba le de ke be chuma lo ye အတက်တာမှာဖျားခင်ကကောင်းမြတ်တဲ့ဖျားဖြစ်တယ်။ဒီပေးချင်းပေါ်ခံထိုင်တဲ့ဖျားဖြစ်တယ်။ဖျားခင်ရဲ့အသွေးတော်နဲ့ရွေးဝယ်ခဲ့ခြင်းကြောင့်မှကျမတို့ကဌာနသောသူအယောက်စီတိုင်းဖြစ်ခဲ့ကြရဖြစ်ပါလေ။ဒါကြောင့်မလို့ကျမတို့အတွက်အသွေးတော်နဲ့ရွေးဝယ်ခဲ့တဲ့ဖျားကိုဌာနသောသူဆိုတဲ့ခြင်းနဲ့အားလုံးတို့ကချီးမွမ်းကြဖို့ဖြစ်ပါလေ။Thank you.
Chain I do deep, I'm one.
ယေရှုကပြည့်စုံဤမြတ်ကာလပတ်လုံးငါဒီသင်တို့နဲ့အတူရှိပြီးမှသင်တို့ငါကိုမတိတိတော်ဆိုတဲ့စကားကြီးကဒီနေ့ကျွန်တော်ယုံကြည်သူတွေအသက်တာမှာဘုတော်ကိုယုံကြည်တဲ့အချိန်ကနေဒီနေ့ကျွန်တော်ရဲ့ယုံကြည်ခြင်းဟာတရားကိုအကျဉ်းကြည့်ရတာဆိုတဲ့မိဘတို့ကျွန်တော်စဉ်းစားမိပါတယ်တရားကိုတကယ်တည်ဖို့ရန်အတွက်ဒီနေ့ကျွန်တော်ကိုယုံကြည်ဖို့ပေါ်တဲ့တရားကိုကျွန်တော်ရဲ့အသက်တာမှာမတိဘူးဆိုရင်ကျွန်တော်ယုံကြည်ခြင်းဟာမိဘတို့ဆက်ပြီးပါတယ်ဒါယုံကြည်သူများရဲ့အသက်တာမှာကျွန်တော်တို့ကိုယ်ကိုယ်ရဲ့ဘုရားကျွန်တော်တို့ယုံကြည်ခြင်းဘုရားရဲ့အကြောင်းကိုကျွန်တော်တို့ဒီကြောင့်ကိုယ်ကိုယ်ယုံကြည်ပါတယ်ယောရှုမာကိုပြောရင်အရင်ဆက်နေတယ်ဆက်နေတယ်ယေရှုကလည်းဒီလိုဒီကျမ်းစာကိုနားမလဲဘုရားကြီးတကိုးတော်ကိုမသိတော့တော့မာတော်ဒီကြတယ်ယောဒီကျမ်းစာကိုနားမလဲဘုရားကြီးတကိုးကိုမသိတော့တော့မာယုံတော့ဒါကကျေရှုမာကူရဲ့မှာယေရှုကပြောပါတယ်ဆောင်းဒါရောဒီနေ့တခါတည်းရမှာကျွန်တော်တို့ကအမှားကျမ်းစာကိုနားမလဲတရားကိုမသိနိုင်ဘူးဆိုတဲ့အရာကိုတွေ့ရတယ်။ဒါကြောင့်ဒီနေ့သမဏဝရုခန်းကြီးရှေ့အငယ်၂၀ပိုင်း၃၀ပိုင်းကိုကြည့်ရတာ။တေဘျောပြီးအမတ်ကြီးတွေ့ရတယ်။နော်။ကျဲတော်ပြီးအမတ်ကြီးကကျဲတော်ပြီးဒီကိုအစိုးရတော်ဒီပြာတန်တဲ့ဌာနဘုံပြီးတော့အမတ်ကြီးဘန္နာတော်ရှိနေကိုအုပ်စိုးရတော်အေဘျောပြီးအဲ့ဒါဖြစ်ပြီးကိုယ်ဝယ်ခြင်းလို့ကယေရုရှလင်မြို့ကိုသွားပြန်ပြန်တယ်။ဓမ္မယထာပေါ်လိုက်တယ်ပရောဖက်ဣရှာယကြီးကျမ်းစာကိုပြန်တယ်။အဲ့တော့ဒီမှာအမတ်ကနော်တမန်ကျမ်းစာကိုဖတ်တဲ့အခါမှာဒီတမန်ကျမ်းစာရဲ့အလက်အိတ်ကိုသူကနားမလဲ။ဒါကြောင့်ဒီနေ့ဝိညာဉ်တော်ကဒီလူကိုနှိုးဆော်ပြီးတဲ့အခါဓာတ်ရိုက်ပြီးတဲ့အခါမှာဒီလူရဲ့ရာအမြတ်ဆုံးပြေးပြီးပရောဖက်ဣရှာယကြီးကျမ်းစာဖတ်ဒီကိုကြားလေဖတ်တော်ရာကိုနားလေပါကြည့်တော့ပြည်ညာကြီးကိုမတ်ကလည်းကုံတင်ပြည့်တင်တော်သူဖြစ်ပြီးအဘယ်သို့နားလေပါမလို့ဆိုပြီးမှမိမိနဲ့ပြည်ကိုတဲ့ပြီးထိုင်နေပါကြည့်ကြောင်းတောင်းတယ်အဲ့တော့ဒီအမတ်တယောက်ကနော်တိုင်းပြီးမှာရေးကြီးရဲ့ပုံအရာရှိရဲ့ဒီကပညာလဲတက်တယ်တော်တမာကျမ်းစာကိုဖတ်တဲ့အခါဒီတမာကျမ်းစာရဲ့အမိန့်တိတ်ကိုနားလည်ဖို့ဆိုတာ။တခါတည်းကမှကျွန်တော်တို့ကတမာကျမ်းစာကိုဖတ်နိုင်လို့တမာကျမ်းစာကိုဖတ်နေလို့လည်းနားမလည်တဲ့အခြေအနေရှိခဲ့ပါတယ်။တော့ဒီဒီအမတ်ကတော့သူဝန်ခံပါတယ်။တော့သူ့မှာအဆောင်ရောင်တွေရှိတယ်။တော့အာဏာရှိတယ်၊လုပ်ပိုင်လို့ရှိတယ်။ဒါပေမဲ့ဒီတမာကျမ်းစာကိုဖတ်ပြီးနားမလည်တဲ့အခါမှာတော့ဒီရာကိုသူပြောတဲ့စကားကတကယ်ပဲပညာရှိပါဘူး။တွန်တင်ပဲ့ပြီးတော့သူရှိရင်အပေတို့နားလည်နိုင်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ယုံကြည်သူရဲ့အသက်တာ။ဘုရားကျင်းလုပ်ဘတ်တော်ကျွန်တော်တို့နားလည်ပြီ။ဒီနေ့ဒီပါ။ဘုရားကျင်းကကျွန်တော်ရဲ့အသက်တာအတွက်အသင်ရှင်တော်ဝိညာဉ်တော်ကိုပို့ဆောင်ပေး။ဘုပြည့်စံဆရာကြီးတော်သာရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့တွန်တင်ပဲလမ်းပြအောင်ဆုံးရောက်ဒီနေ့ကျွန်တော်တို့အသက်တာတော့ဘုရားကျင့်အုပ်တင်ခြင်းတွေဘုရားကျင့်အုပ်ဆိုးခြင်းတွေလည်းကျွန်တော်တို့အသက်ရှင်ဖို့ရတယ်။အဲဆိုရင်ဒီနေ့ကျွန်တော်တမန်ကျမ်းစာကိုနားလည်ပါမယ်။အဲတော့ဘုရားကျင့်ကိုကျွန်တော်သိဖို့ရတယ်ဒီနေ့နှုတ်ဘတ်ကိုဖတ်ဖို့ပါ။နှုတ်ဘတ်တော်ကိုမသိရင်ဘုရားကိုမသိဖို့ရတယ်ဒီနေ့ဖတ်ခဲ့ပါ။ရောအခန်းကြီး1ရဲ့1ကိုဖတ်တဲ့အခါမှာနှုတ်ဘတ်တော်ဒီဘုရားကျင့်အမှုရှိပြီးနှုတ်ဘတ်တော်ဒီလည်းဘုရားသခင်ဖြစ်တော်မူပြီးဒီသမာကျမ်းစာကရှုရှင်းနေတဲ့ပုံပြတာ။အော်ဒီနေ့ကျွန်တော်ယုံကြည်သူရဲ့အသက်တာမှာဘုရားခင်ကိုယုံကြည်ရတာ။နော်။ဒါတော့အသင်းတော်တွေကိုဝင်ရောက်လာတဲ့အခါမှာကျွန်တော်တို့ယုံကြည်သူတွေကိုပြောတဲ့ဆိုတာကသမာကျမ်းစာ။သမာကျမ်းစာကိုဖတ်ခြင်းအပြင်ဘုရားခင်ရဲ့အသက်ရှင်ခြင်းဘုရားခင်ကျွန်တော်တို့ကိုပြုတဲ့ကျေးဇူးတွေဒီနေ့နှုတ်ဘက်တော်ကဒီပုံတွေသိရှိနားလည်ပြီးရတာ။ဘုရားခင်ကိုယုံကြည်ရခြင်းကြံနေတဲ့သူအသက်ရှင်ရခြင်းကိုကျွန်တော်တို့နားလည်ဖို့ပေါ့ဖြစ်တာ။ဒါဒီနေ့တက်တာတိုင်းမှာကျွန်တော်တို့ကဘုရားရှင်ရဲ့ကျေးဇူးတော်ကိုပုံမူသိရှိနိုင်ခြင်းဖြစ်တယ်။ဒ
ေးသမားကြတာကိုထပ်ပြန်ရွဲ့ဒီကြည့်ပါလေ။ဒါကြောင့်ဒီအေမာနေတိုင်းတက်ကငါတို့နဲ့ရှိတဲ့ဘုရားတို့ကိုလာမြဲလဲပေါ်ပြန်ကြ။ဘုရားတရားငါတို့နဲ့ရှိ။ဟုတ်ပြီဒီနေ့ကျွန်တော်နဲ့ရှိတဲ့ဘုရားကဘုရားလေဆိုတာ။ဒီနေ့ကျွန်တော်တို့ကိုလည်းအောင်းတော့သိရှိဖို့ရတယ်။ဒါကျွန်တော်တို့ကိုယ်ရဲ့ဘုရားကတဘာသောသူတွေရဲ့ရှိမှာ။တကယ်ပဲဘုရားတကယ်အသက်ရှင်နေတော့သူ့လူမျိုးတွေကိုဘယ်လိုမျိုးကြီးစုွဲကစောင့်ခင်းလဲဆိုတာကိုဒီနေ့ကျွန်တော်တို့ဘုရားကိုယ်တော်ဘုရားကိုကောင်းရင်ချူဒီလိုမျိုးတွေ့တာရှိလို့ကျွန်တော်ရဲ့အသက်ရှင်နေတာတကယ်ပဲကြီးချူပါ။အခုဒီနေ့ကျွန်တော်တို့ဘုရားကိုယ်တော်ဘုရားကိုကျွန်တော်ရဲ့အသက်တာလည်းဒီနေ့ပဲဘုရားကိုရဲ့တက်ဆွမ်းနိုင်တဲ့ဒီနေ့ကျွန်တော်တို့ပေါ်ပြတဲ့ဘုရားအတွက်ကြီးချူပါတယ်။ဒါကြောင့်ဒီနေ့ဒီရှုနဲ့ဒီသွားလာတဲ့တော့ပေတူရှိပါတယ်။ဒီလိုကယေရှုနဲ့သွားလာတယ်ယေရှုနဲ့တော့ဒီပတ်သက်ပြီးရဲ့ကာမှာရှင်မလက်ကတော့26နဲ့80ကနေ40ကိုရှိနေတာ။အရှင်ယေရှုတည်တယ်။အရှင်ယေရှုကသူနဲ့သူနေနေတဲ့လူကသူ့ကိုသူကရောက်စားမယ်။သူ့ကိုသူကလိန်မယ်။သူ့ကိုသူကတော့ငင်းပယ်မယ်ဆိုတာကိုယေရှုကပြီးပါတယ်။အဲဒါကြောင့်ဆောအဖခင်ရဲ့ကျမ်းစာရဲ့ပါလေ။တော့ဒီလိုကတော့ဣမြကာလပလောနဲ့ငါတင်လို့နဲ့ရှိပြီးမှသိတယ်ငါ့ကိုမသိဘူးလားလို့ယေရှုကမေးတဲ့မျိုးပေါ်မှာတော့အရင်ပဲဒီနေ့ကျွန်တော်တို့ကြည့်နေတဲ့ဒီဘုရားကဖြစ်ပါတယ်ကျွန်တော်တို့ကြုံကြည့်ခဲ့တဲ့ကာလတစ်လျှောက်ကဘုရားရှင်ရှိနေတယ်လို့ကျွန်တော်တို့သိခဲ့တယ်မသိကြိုးကြိုးပြုခဲ့တယ်နားမလည်ခဲ့တဲ့အခြေအနေနဲ့ကျွန်တော်တို့တွားနေရတာတော့ဒီအခြေရှိကတိပါတယ်။အဲဒီလူကတော့သူ၃ချိန်ရင်းတဲ့အရာ၃ချိန်လုံးကနေပဲထူးကြောက်။ဘာမှမနေပါလားမသိဘူးလို့ပြောပြီးရတယ်ငင်းတော့။နော်။ဒါကဒါဆိုလို့ဒါယေရှုနဲ့ပြောလာတယ်။နော်။သူပြောတဲ့အခါမှာဟုတ်ပါဘူးသူငင်းပါ။ဒုတိယချိန်ကငါမသိဘူးချိန်ဆိုလေငင်းနေဒုတိယချိန်ချိန်နော်။နောက်ဆုံးတတိယချိန်မှာတော့ငါမသိဘူးအတိတ်ပြန်ပြုတ်ရချိန်ဆိုဒါကြမ်းပါဘီဒီယိုကိုလည်းမပြေပြန်ဘူးလို့ပြောပါတယ်။ဘုရားခင်နဲ့သွားလာတဲ့ဘုရားခင်နဲ့အသက်ရှင်အဘယ်ကျွန်တော်ရဲ့တက်တာလဲ။ဟောလူရှိပါဘုရားခင်ကိုမြင်ရလို့ပဲဒီနေ့ဒီပြည့်ပြည့်ရဲ့ဘုရားရှိပါတယ်။တောင်းပြီးယေရှုကိုမတိတိတော့ဘူးရဲ့အသင်းယေရှုကပြီးပါတယ်။ယေရှုကနော်ရှမာသက်ကံကြီး16ပြည့်ဆက်တော့ပါလူအချို့ကတဲ့နော်လူသားဖြစ်တော့ငါ့ကိုပဲသူဖြစ်တယ်ဖြစ်ပြီးသူစူကြတယ်တပည့်တော်ယေရှုမင်းရဲ့အားလားဘာမှမပြောနေတာလူသားဖြစ်တော့ငါ့ကိုအဖေသူဖြစ်ပြီးသူစူကြတယ်ဘယ်လိုဖြစ်လဲဒါလူတွေကတခင်ယေရှုကိုဘယ်လိုမြင်လဲဆိုတဲ့အကြောင်းလူချိုးကားတဲ့ဗတ္တိဆက်ဆရာယောဟန်ဖြစ်ပြီးဒီကောင်နော်ချိုးကားတော့ဖြစ်လေအေလိယဖြစ်ပြီးဒီကောင်ချိုးကားတော့ယေရမိမှာစရင်ပရောဖက်တစ်ပါးပါဖြစ်ပြီးဒီကောင်ဆိုရတယ်နော်သူတို့စိတ်ထဲမှာအခြေအချက်ကိုမေရှိယနော်သူတို့ရှိမှာကြားခဲ့တဲ့ပရောဖက်တွေနော်ရှိမှာသူတို့တွေ့ကြုံခဲ့ရတဲ့အရာတွေဒီကအဲရောက်ရောက်ရှိမှာပါသူတို့စိတ်ထားယောက်ျားဒီပြည့်ရတာတေရှုကနော်ရှင်အောင်ရှမာသက်ကံကဲဆောက်ဆန်းနာတင်းတို့လေငါ့ကိုဘယ်ဖြစ်ပြီးဆိုကြတယ်ဒီဒီကမှာဘယ်လိုလဲကရှင်ဘုံပေယုကကိုရောဒီခရစ်တော်ကြီးတို့အသက်ရှင်မှုတော့တရားသူသားတော်ဖြစ်တယ်ဘယ်အဲ့တော့ဒီနေရာရှင်ဘုံပေယုကနော်ဒီဒီဖြစ်လဲဒီကဘာကိုပြောနေလဲဆိုတဲ့အခါမှာနော်ယေရှုကရှိမွန်ပါယောနာသင်္ဒီမင်းကရှိဘူးဘုရားခင်ကိုတည်တဲ့သူ့ရဲ့အဖြစ်ဟာမှတ်ပါနော်ခရစ်တော်ဒီလိုတော့အသက်ရှင်တော်မူတော့ဘုရားသူသားတော်ဖြစ်တယ်သူဖြစ်ရတဲ့ဖြစ်တာနော်ငယ်လေးပြေလာရှိပါဘုရားခင်လေဆိုတာအတိအကျပြောနေလို့ယေရှုခရစ်
့ဒီကြွယ်နေလိုက်ကြီးွားရတယ်မြစ်ပြည်နိုင်ငံတော်ကိုဆက်ရှင်ဘုရားရှင်ကိုဒီကြွယ်နေလိုက်ကြီးွားတယ်ယနေ့ဒီမိယုံဒီကိုယ်ပဲဘုရားရှင်ကိုကျွန်တော်ရဲ့တက်တာဒီကြွယ်ဖို့ဘုရားရှင်ဒါဒီနေ့ဘုရားရှင်ကကျွန်တော်တို့ကိုတွေ့ရတာနော်ကျွန်တော်တို့ကိုမြည်ပါဒေဟာကိုမကြည့်ဘူးကြည့်ကြရရှိရှိဘူး။တောင်ရှိဖို့ဒီကံမျိုးဖြစ်နေတော့ဖြစ်တော်ဒီလိုတော့သက်ရှင်အောင်တော့ဘုရားရှင်တော်ဖြစ်နေဒီကြည့်ကြတို့ဒီဘုရားကြီးကိုယုံကြည်ခြင်းအားဖြင့်ရတဲ့ကေတီကြီးဟောပါဝါအသက်တာဒီအကြည့်ကြည့်တော့ကျွန်တော်တို့ဘုရားရှင်ပြင်ဆင်ပေးတဲ့တော်ကြာမြင့်ကိုကျေးဇူးပါ။ဟောအရှိတဲ့။ဒါကြောင့်ဒီသမာကျမ်းစာကိုကျွန်တော်ရဲ့တက်ကံမှာနားလည်မှအေးပြားမှုကိုသိနိုင်မှာဖြစ်ပါလေ။ဟောကျွန်တော်မှာခုမှပြောတဲ့တိုင်းပါ။ယေရှုကလည်းသူတို့ကျမ်းစာကိုနားမလို့ပြားဖို့ကိုသိတော့တာ။မှားတော့ဒီတက်ကံမှာသမာကျမ်းစာကိုသိပြီးရတာ။မှန်တယ်တော့အမှားများတဲ့မှာရှောက်တဲ့တရားရဲ့မောင်မေဆီရောက်စီဖြစ်ပါစေဒီနေ့ရောက်ပါမှာဖြစ်ပေါ်အားဖြင့်တန်ခိုးပါတယ်ရောက်စီလည်းဖြစ်ရှိခေါင်းပါတယ်ဒါကဲအကျေတော်ရှေ့ဥစွာချီးမွမ်းလိုပါတယ်ကျွန်တော်တို့ဒီစီဇန်မှာတည်ရှိနေတဲ့ညကမာလောများနဲ့အတူဒီနေ့ဆွတောင်းပြရတာဖြစ်ပါတယ်မြန်မာနိုင်ငံအတွက်ကျွန်တော်တို့ဆွတောင်းပြရအောင်မြန်မာနိုင်ငံပြည်နယ်ဒီချမ်းဖို့အမချမ်းနေတဲ့ကျွန်တော်ဆွတောင်းမယ်ဒုတိယချက်နေတဲ့တော့မြန်မာနိုင်ငံပညာရေးစီပါရင်ချမ်းမာရင်ဒီကနသုံးရက်ကျော်လည်းပဲကျွန်တော်တို့ဆွတောင်းပြရအောင်နောက်ဆုံးချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံထဲမှာရှိတဲ့အသင်းတော်များအပြည်ပြည်ဟာဗျာဒိတ်ရေဘုံတော်ကိုထိရှားဖို့ဗျာဒိတ်ရေဘုံတော်မြတ်ချင်းရေးမှာတာယူအသုံးခံနိုင်သောအသင်းတော်များဖြစ်ဖို့ဒီဗျာဒိတ်ရေနဲ့နာမတော်ရေအသင်းဘုံတော်ရေရှောင်ရှုဖြစ်တဲ့ဘဝလောကမြန်မာနိုင်ငံထဲမှာဆက်လက်သုံးတော်ခံနိုင်ဖို့ကျွန်တော်တို့ဆွတောင်းပြရဖြစ်ပါတယ်။အကြောင်းကိုဒီလိုကကျွန်တော်တို့ပေါင်းနေတဲ့ဆွတောင်းပြအောင်သရှင်ကောင်းမြတ်ကြောင့်တော်ပါဗျာဘုရုပ်ကိုကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်တိုင်းအတွက်ကျေးဇူးတော်ကိုရှင်းမနိုင်ဘူးတော့ဘုရုပ်တော်ဘာတို့တို့ရင်ချင်းကလည်းဆုတောင်းမနာပြရခြင်းအခွင့်အရေးကျေးဇူးတင်လို့မြန်မာနိုင်ငံကြီးအတွက်ဆုတောင်းလိုပါတယ်ဘုရုပ်မြန်မာနိုင်ငံတိုင်းမှာရှိနေသောပြည်သူပြည်သားများရဲ့အသက်တာအကင်းဒီဟာလင်းချမ်းသောဝမ်းမြောက်ပျော်ရွှင်ဆောင်းလင်းသောသူများဖြစ်စေဖို့ဘုရုပ်ကောင်းချီးပေးပါရုံချုံရှိသောဒီသာဒီဒီသားများဖြစ်စီပါပရှင်ပြကောင်းကြီးပြည်ချောင်းမြန်မာနိုင်ငံဒီဒီအေဂျင့်သောနိုင်ငံဖြစ်စီပါဝါမြောက်ပရှင်စီပင်ဝါပြောသောနိုင်ငံဖြစ်စီပါဘရားဝိစုံမသောနိုင်ငံဖြစ်စီပါပရှင်ထိုင်းဂျင်းတို့ကိုခံစားရရှိရမြန်မာနိုင်ငံနဲ့ပေါင်းမြင်ခြင်းနဲ့တိုင်ကြတဲ့ပြည်သူပြည်သားအသေးသေးဟာဝါမြောက်ခြင်းကိုခံစားရရှိစီပါကျောင်းရှင်ရင်းကိုခံစားရရှိစီပါဘေးနဲ့လုံခြုံခြင်းကိုခံစားရရှိစီပါအတ္တတိုင်းပဲကိုလိုဖြစ်သောကောင်းခြင်းတွေမှာကိုရေဖက်ချီးမွမ်းနိုင်သောမြန်မာပြည်သားများဖြစ်စေဖို့ကိုရောကောင်းချီးပေးတော်မူပါခြေစတော်ကိုဆက်လိုက်ချီးမွမ်းတဲ့ကိုရောမြန်မာနိုင်ငံရဲ့ကံကံနာအသီးသီးကိုကိုရောကောင်းချီးပေးတော်မူပါဆက်လက်ပညာရေးကံကံနာကိုရောမဆာတော်မူပါပညာရေးဖြင့်ခင်မိဖြစ်သောသောနိုင်ငံရေးကိုတင်ဆောက်ပြန်ပြန်ရေမှန်းချတဲ့လူမှုလောကကြီးဆောင်ရွက်နေရှင်းပေါ်နိုင်ကိုရောကောင်းချီးပေးပါကိုယ်တော်ပညာသင်ကြားသောလူငယ်လူရွယ်ကလေးများမှစားပြီးတော့မှတယောက်ချင်းစီတိုင်းပေါ်၌ကိုရရှင်ထားရဲ့ကောင်းခြင်းမူလာရင်းသက်ခြင်းသည်အစဉ်တက်ရောက်ပါလေ။ဒီကောမြန်မြန်ချင်းနဲ့လူငယ်ပညာကိုကိုရောပေးပေးသနာတော်ပါ။သင်ကြားရသောဘာသာရပ်အသီးသီးနိုင်လည်းပဲအများဆုံးတက်မြောက်ခြင်းနဲ့တူကိုပိုင်သိခုံမြန်မြန်ချင်းများတာရေးထုတ်ကြလာစီပါ။ကိုရရှင်ထားပညာရေးဖြင့်ကိုရရှင်ထားရဲ့ဘုံတော်ကိုထိစားစေသောသူများဖြစ်စီပါနိုင်ငံရဲ့အသိအောင်ဖြစ်စီပါနိုင်ငံတော်အတွက်အကျိုးပြုသောပညာရေးကံကံဖြစ်စီမှုရဲ့အတွက်ကိုရောမဆာကောင်းချီးပေးတော်ပါဆက်လက်နေမယ့်ကိုရောစီဝါရေးကံကံနဲ့အတူဒီသတိတော်များတယောက်ချင်းစီတိုင်းရဲ့လောကကြီးဆောင်ရွက်နေရသောအင်းမျိုးရဲ့ကိုယ်ပိုင်စီဝါရေးလုပ်ငန်းကိုကျေးဇူးတိုင်းပေါ်လေကောင်းချီးပေးပါဓမ္မအောင်ဓမ္မအားစီဝါချာချာလောကကြီးဆောင်ရွက်ခြင်းနဲ့တူအကျိုးများများရရှိစေပါကိုယ်တော်ရှင်တာကတော်ရင်လို့အပ်ပါလေကောင်းချီးမင်္ဂလာအပြည့်ဝမ်းမြောက်ကြွရှင်ခြင်းနေသက်ခြင်းနဲ့အတူလောကကြီးဆောင်ရွက်တော်လုံးများများဖြစ်စေပါတ
ဒီကဘုရင်တို့ကဆောင်းတော်လုံးလမ်းများပေါ်နေနေပဲဘေးရနေအပေါင်းမှာကိုယ်ခွဲထားတော့ပါဒီလိုဒီကောင်နဲ့ဆောင်းဒီအတွက်စ조사ရုံးတက်နေရတော့စီဝိုင်းခက်ခနာခုကြည့်စီတိုင်းပေါ်နိုင်ကိုရရဲ့လက်တော်အပြင်ဝမ်းမြောက်ခြင်းနဲ့တက်ခြင်းကိုပြောပေးပါအစီအရာခြင်းကိုပေးပါပြောရှင်ဝမ်းမြောက်ခြင်းကိုပေးပါဘာသာဆိုင်ရာခြင်းကိုပေးပါကိုရောစိုးကြွယ်ပဲကိုရောပြားချမ်းမှခြင်းကမ်းလိုက်ကိုရောကောင်းချီးပေးပါဒီလိုနာမတရားချင်းချင်းတိုင်းအတ္တကအတိတ်ဒီဟာကိုရှင်ကြီးရဲ့ကျေးဇူးတော်ဘေးရုံတော်အဖြစ်ကျမ်းမာခြင်းကိုခံစားရရှိစေပါကိုရောပင်တော်ကျမ်းမာခြင်းနဲ့သူဝါမြောက်တော်ရှင်သာနေရဲ့တိုက်ကိုဖျက်ဆီးနိုင်ပါမည်ကြောင့်ကိုရောကောင်းချီးပေးပါကိုရှင်ကြီးရဲ့လက်တော်ရဲ့ဘုရားပါရဲ့ကိုရှင်ကြီးဆုံးနေခြင်းကိုပေးပါဝါမြောက်ပြောရှင်ခြင်းကိုပေးတော်မူပါဇိဝယေကနာကျမ်းမာယေကနာနဲ့သူပညာယေကနာများလို့နဲ့ကိုရှင်ဒီသူပါရှိရမြန်မာနိုင်ငံပြည်သူတို့တို့ကိုရတော့အကောင်းဆုံးသောဘတ်စောဖြစ်စေဖို့ရန်အတွက်ကိုရောမဆာကောင်းချီးပေးတော်မူပါခြေစတော်နေရင်တက်ချင်ဝါမြောက်ပြောရှင်ဆုံးလင်းခြင်းနဲ့အတူကိုရရှင်၌ကောင်းချီးမင်္ဂလာပြီးမြမပြီးဘောတို့အစဉ်တက်ရောက်ပါစေဆက်လက်မြမနိုင်ငံတွင်မှမိနေတဲ့ထိုင်ကြသောတိုင်းသားလူမျိုးများကိုဆုတောင်းပါတယ်ကိုရရှင်၌ကောင်းချီးမင်္ဂလာရဲ့တက်ချင်ကိုအတူခံစားရရှိရခြေလုံးညွှန်ခြင်းချစ်ခင်ကျင်နာခြင်းနဲ့ဒုနဲ့ဒုအရှိုင်းပြီးကုန်ပြီးတော့တိုင်းသားလူမျိုးများဖြစ်စေပါဘုရားဘဝတွေဖြစ်စေပါကိုရရဲ့မြတ်တာကိုခံစားရရှိတည်လူချင်းချင်းတူနဲ့ဒုမြတ်တာစားနိုင်သောသူများဖြစ်စေဖို့ကိုရောမဆာတော်မူပါချစ်ချင်းမြတ်တာအပြည့်မြန်မာနိုင်ငံကြီးရဲ့အလေးကိုပေါ်ဆောင်နိုင်ဖို့ရန်အတွက်ကိုယ်တော်ကောင်းချီးပေးတော်မူပါကိုရှင်ပြလက်တော်လေးတို့အတင်းဆက်လက်နေပေကိုရှင်ပြကျေးဇူးတော်ကိုချီးမွမ်းပါတယ်မြန်မာနိုင်ငံတည်းမှာရှိသောအသင်းတော်အသီးသီးတို့ဆုတောင်းပါတယ်ကိုရောကိုရှင်ပြရဲ့နာမနဲ့ကြည်ဆောင်တာရဲ့အသင်းတော်ကုသေးစီတိုင်းဒီကိုရှင်ပြရဲ့အလေးကိုလင်းစီပါကိုရှင်ပြရဲ့ဘုန်းတော်ကိုချီးစားစီပါဒီနေ့အသင်းတော်ရဲ့လှူဆောင်နေရှိသောကံကနာအသီးသီးနဲ့ဂျူမှုကိုဆောင်ရွက်ခြင်းကနာအသီးသီးကုသေးစီတိုင်းပေါ်လာကိုယ်ရှင်ကြားရဲ့ဘုံမနာမထင်ရှားစေဖို့ရန်ကောင်းချီးပေးအောင်ပါဖခင်။ဘုညတော်ပြဟုဆိုရင်လမ်းပြတော်ပါ။ကိုရှင်ကြားရဲ့အလင်းကိုထုံးနေစေပါ။ပေါင်းဝင်ခြင်းနဲ့ကိုရှင်ကြားရဲ့အလင်းကိုထုံးနေတဲ့ကံကမြန်မာနိုင်ငံပြည်ဆောက်ခြင်းနဲ့ပဲပြည့်နေတဲ့ပေါင်းပြီးတော့မှအစီခံစက်ကက်ခြင်းအဖြစ်နေပေမယ့်မြန်မာနိုင်ငံသားတွေတိုးတက်စေပါမယ့်ကြောင့်ကိုကောင်းချီးပေးပါ။ဆိုကြပေးကိုရှင်ကြားလက်တော်ရင်းတို့အပ်ခြင်းကိုမဆာခြင်းလမ်းပြခြင်းခွင့်ပါရှင်နဲ့မြန်မာနိုင်ငံကြီးကိုကောင်းချီးပေးအောင်ပါ။ဒီနေ့ဝါနဲ့ပူဆွေးခြင်းနဲ့သူစင်တာလေးတော်နဲ့ဒုက္ခများထွက်လာပဲဆူတောင်းပေးပါလေတော့စိတ်သက်သာရခြင်းခွင့်ဝမ်းမြောက်ရခြင်းခွင့်ပျော်ရွှင်ရခြင်းကိုကိုယ်တော်ဆောင်းအောင်ပါ။ကိုရရဲ့ခြင်းတော်နဲ့ကိုယ်တော်ပြည့်ညတ်တော်ပါဘုရားကိုယေရှုကျမ်းပါတယ်ဆက်လက်ရေကိုယ်တော်ကိုယ်ဆုတော်ပါခြင်းတော်ကိုယ်တော်ကိုယ်ပြည့်ချင်ပါနဲ့ခတဲ့တော်မူရလို့ဒီကိုယ်တော်အထင်ကလည်းမဘုရားအားဖြင့်တော့ကိုယ်တော်ပို့လို့မှာဖြစ်ပါလေကိုယ်တော်ဘုန်းတော်သင်္ချာစီခွင့်မြန်မာနိုင်ငံကြီးကိုကိုယ်တော်ကောင်းချီးပေးပါမယ်ကြောင့်ဆုတောင်းနေတာပါဘာရီတော်တာဝန်ကိုသင်ယေရှုခရစ်ရဲ့နာမကိုမြှုပ်တဲ့လူတွေလေးနဲ့ဆွာဆုတောင်းပါရစေ။အာမင်။သူတော်ကောင်းကြီးမင်္ဂလာကိုခံယူကြပါစို့။ပြိမှတ်ခြင်းကမဆွာနိုင်တော့ဘုရားခင်ထံတော်မှာငြိမ်သက်ခြင်းဖြင့်ယေရှုခရစ်တော်အပြည့်တို့စိတ်လုံးများကိုဖွယ်ကာဆောင်မတော်မူပါသည်တော်။ကမိတော်အာရုံအရှင်တော်ဝိညာဉ်တော်ကြီးတို့ဘုရားခင်ထံတော်မှာကောင်းကြီးမင်္ဂလာကျေဝါပြင်းသူတို့စုကြည့်မှုပေါင်းလို့ဒီနေ့ဒီလိုကဘုရားကိုယ်ကကျွန်တော်ပါဝင်တော့တာမျိုးရောက်ရှိနေလို့ခါလာစင်တက်ရောက်ရဲ့ဒီရှိဒီ